ကျွန်တော်ရဲ့ကဘာကြီးမှာလည်းအတော်လေးရှားပါတဲ့သဘောအဖြစ်စဉ်တွေဟာရှမ်ပန်ရန်ခါဖြစ်လေရှိပါရယ်။ဥပမာအဖြစ်ပြောမယ်ဆိုရင်တော့တနေရာတွေကိုနှစ်ခါဇက်တိုက်မိုးကျိုးဖြစ်ချတာဒါမှမဟုတ်မီးတောင်တွေတစ်ခုကနေမထင်မှတ်ထားပဲရုတ်တရက်ပောက်ကွဲတာမျိုးတွေဖြစ်ပါတယ်။ဒါပေမဲ့လည်းတစ်ခါတလေမှာတော့တချို့သောဖြစ်စဉ်တွေဟာအတော်လေးရှားပါပြီးတကယ်လို့ကင်မရာနဲ့တမရိုက်ကူးထားဘ
the chain out of Pinine, camera majaku media to Rujija, Tabawa Pier Chogo, Susie Tensa Pidomaba. K. Tiro Tenole, Shabar, the Wapis and Ego, Chishu, a Senepi, Sueno, a Kube, a season Lego, Salayama. A good chishu near Tenon in a Tainagon, so as a cargo, Chabu Jamaba. Tabi Malay, Tenoku, me and Tuyara had Tama Tainagon to Kuma Hope, Yamia Sisi near Tainagon to Kube Piabari. A wigani, a matamajila meso and not Tenon in a Araha atoli, Jimare, Lilongi to Kuga, Yushani, Elo, Tema Mami Naimari, a Kumi and Tuyara Garo, Austria, Nanganga, Town Tama, Gangang, Thomas on a Jaku Migaraba. Tilumu, Yamiado appeared Tainui, Mure Kins, and Idon Jotia Mutet Hansa Juajara, Tamo, Nichara Mure Pipuara Jar, Lidu Alua Alpine, so Taino at Chema, Popola Delivari. Tainui Kins and Ekong in Ha, Lirigo, Ike Tazibi, Eriniago, so Suda Lady Winyala at Chema, or Tain Pinet who Pipola Varore. Lea take these up whom Yapia Laran and Mia, now so Maro Eri Liria, Downzongani, Tatan Taikada, Tamo, Libian Kuga, Winyal Taikada Jar, Tain Pinleha, Downy Bogani sees in the Lumia Zibari. Below a pibiba, do ye udi jadri haro atoli, chilo kauni haro amame pibari. Tommy Lounging. Tenole, Tencholo Mayana, or Tommy, a GJ Lounge, Landeshaga, Yalongo, Wamu, Lounge, Mimbu Jamaba. The video good on around Sakogone, Audubalaranga, Jaku, me get up to be, the bintabing at Trema, a coolum, you way, Tita, Lounge, and get up. Tablo mia piarale. Giara Garo Taxa Binega Eri Tipeha Mojo Timan Gaboma, Tipenuha Tabawataya Aya Mojo Timan Campbell, Swissamu Pumu Yapiadlo, Eri Liasa Mojo Regalet, Tipin and Mikani to your paper when Jim Nibi and T. Pianan to Ajara Pipari. Tabi Malay Chow to it, they saw near Tipin Regaro, Mojo Timaya Chema, Tipin at Twimaha, Milambo to Akamuzo Lazari Picon Javari, Mojo Taka Picabe, so in Apujaha, Nathan degree firing high gunny, Conathan degree firing high at Twima Shibari. Eddie Apujaha, Nee, Minabi Apujainta, and Nezo, Naza Camp, Pumu Pujimare, Tajang, Titipingale, a Twain, we had a Kulumu Lang Jango Javi, a Pimba Lagaro, so soon Yajau, Tipping a Pimba Gurum Lang Juano Bay, me down yet the Binaku Pipola, Jim Pipari. Meet on ya. The Bawatia Jang Pyomes when not meet on Pauque Murigale, a jibare pissinaga to Kuapawema. The ghetto Araha Gabamian up being Alka Chowi Puriha, Piat Kuja, Gabamian up being a Pobago, Pauque Mintala Pibi, Choi Puri, Pia Murine, Tangu and Yamia, Portola Chara Pibari. Daha, Pama Tuzane, Poma, Pauque Murkuda Pibi, Kababoga, Mida Amyazuha, Akupioga, the Lumio Ponsaneda, Pauque Bime, the Chodo Mida Pauque Muriga, the Chado Pauque Murita, and Tia Muri Shibari. Did the Kugaro and Tonsa Shakunetonga, Indonesia and Kakata, Midan Pakwemu Pipari, Teno Mieduya Luave, Midan Piari, a tema, Mojo Mona Pipuagi Ava, Dido Dablumia Piarale Tegero, Araha, Midan Pia, a pine sari, the Kadali Jigari, a change in Taimi Konyagani, Midan Tainai Ridema, Tinian Yasidi, Popa Lajavi, Yasi Lanjani, Mieduyarava. Kadali Maro, Eri Tain Diriha, Lidu Red Thompson and Lee Mile Team Yintalabi, Meet out Tain Dirigale, Miamali, Amo Muarigale, Pumum Yapjali Pipari. Tajamlo, Meet out Pakwemu Tema, Yasi John in Mintuyabo, Pumu Aquim Yahavare, Theoria, Miamare, Meet out Tain Dirigo, Mintuya Namime, Tain Dai Amyazugara Nasashima, Amyelauta Jali Shibi, Aku, Meet out Yasiriha Atoli, Mintuya Gere, Shapare Pierre Kupinivari. Dilo Pia Triham, Yindu Yabu Shapa Jare, so be male atoli, Chalanzia, Kanelo, Kansa, Maba.
ပြီးတော့တင်းတို့ရအတွင်းမိုင်းကမီးလောင်ကျွမ်းနေတဲ့တစ်ပင်နဲ့အတွင်းထဲကမိုးကျိုးမုန်တိုင်းဖြစ်နေတဲ့မီးလောင်တိုင်းတိုင်းကိုကြည့်ပြီးဘဲတစ်ခုကဘဲတစ်ဘာဝတရားဖြစ်စဉ်ကပို့ပြီးအားအဝတ်ကောင်းတယ်လို့ထင်မိပါသလဲ ဆလာဘီပြောမယ်ဆိုရင်တော့တခါတုန်းကအမေရိကန်နိုင်ငံအော်ရီဂန်ပြည်နယ်ကအမျိုးသမီးတအူးဟာလေသူမရဲ့ဥယျာဉ်ထဲမှာလမ်းရှောင်နေတော့သူမရဲ့ရေခဲဟာရေခဲတွေနဲ့ပြည့်နေတာကိုမြင်ခဲ့ရပါတယ်။အော်ရီဂန်ပြည်နယ်ဟာအနှုတ်50လေးဒီဂရီဖာရင်ဟိုက်လောက်အထိကိုအေးခဲတတာကြောင့်ဒါဟာပုံမှန်ဖြစ်စဉ်တစ်ခုလို့ဆိုရမှာပါ။ဒီလိုနဲ့သူမဟာလေရေခဲမျက်နှာပြင်ကိုထိလိုက်တဲ့အချိန်မှာတော့
ကျေးရွာမြို့ကြီးမှာဟာအရေကိုအခုလိုမျိုးကျုံနိုင်ဆန်းနိုင်စေဖို့အတွက်ဖီးယားတစ်ခုဖြစ်ပေါ်လာစေတာကြောင့်ဖြစ်ပြီးအပူချိန်ကလည်းဒီလိုမျိုးဖြစ်ပေါ်လာစေဖို့အတွက်အကူအညီပေးခဲ့လို့ပါအပူချိန်30နှစ်ဒီဂရီဖာရိန်ဟိုက်မှာရေခဲတွေကအေးခဲသွားစေတာဖြစ်ပြီးရေရမျက်နှာပြင်ဟာလည်းအပူချိန်ရှိသေးတာကြောင့်အားလုံးအေးခဲသွားပဲအခုလိုအခြေအနေမျိုးနဲ့ကြန့်ရှိခဲ့တာဖြစ်ပါတယ် ဒါကြောင့်မလို့ဒါအေးခဲလို့နီးပါအခြေအနေဖြစ်နေပေမဲ့လုံးဝမကြောက်အောင်အေးခဲသွားတဲ့အထိမဖြစ်သွားဘူးလို့ဆိုရမှာပါအင်းတင်းတော်ရောရှုံကြီးပါမလားဆိုတာတေးချမသိပေမဲ့မီးတောင်ပေါက်ကွဲမှုတွေမှာပြားမှုတွေချောရီပူတွေကအများအားပါဝင်နေကြတာတော့မဟုတ်ပါဘူးဘာကြောင့်လဲဆိုတော့သူတို့ဟာဆွတ်ဆွတ်တဲ့အခြေအနေအဖြစ်လည်းမြင်တွေ့ရနိုင်တာကြောင့်ပါဒါပေမဲ့လည်းသူတို့ကရှုံတော့အခြေအနေထဲမှာရှိခဲ့နေတ
ဒီဂျီတယ်ဟာတော့အင်ဒီတာနိုင်ငံမှာတီရှိတာဖြစ်ပြီးဒီဗယ်ဝုဒ်ရလို့နာမည်ပေးထားပါတယ်။အဲဒီရှုံမီတော့ဟာထောင်ရှိရ50နှစ်ခုနှစ်မှာပထမဆုံးပောက်ကွဲခဲ့တာဖြစ်ပြီးယနေ့တိုင်အောင်တောက်ဝင်နေစေပါသူရဲ့ပောက်ကွဲအားလည်းကြီးမားလွန်လာကြောင်းတရွာလုံးကိုရှုံနေဖုံးလဲသွားစေခဲ့ပြီးအပင်တွေလည်းတည်ဆုံးကုန်ကြပါတယ်။နောက်ပိုင်းနှစ်တွေမှာတည်ငယ်တဲ့ပောက်ကွဲမှုလေးတွေဆက်
ဒီနေ့ကျွန်တော်တို့ရဲ့ပေါ့ကွဲမှုကိုလည်းကြည့်ရှုကြည့်လိုက်ပါ ဒီပောက်ကွဲမှုကြီးမှာအပေါ်ပိုင်းကကြည့်မယ်ဆိုရင်တော့ရုံတိုင်းဇီယာမရှိပေမဲ့ဘလို့အရာတွေကအခုလိုမျိုးပြင်းထန်တဲ့ပောက်ကွဲမှုကိုဖြစ်စေခဲ့တာလေဒီလိုပောက်ကွဲမှုတွေဖြစ်လာရတာကတော့ကမ္ဘာမြေလွှာအောက်ဖက်ကရေတွေဟာပူနွေးလာကြပြီးတခြားသောတပ်သက်ထုတွေနဲ့ရောနှောသွားရင်ဖိအားတွေရုတ်တရက်တဖြည်းဖြည်းမြင့်တက်လာကြပြီးအခုလိုမျိုးမြေလွှာအောက်ကနေပောက်ကွဲထွက်လာတာဖြစ်ပါတယ်သူရဲ့
ကျွန်တော်တို့မှာအသက်ရှိတယ်လို့ပဲကဘာမြေကြီးဟာလေအသက်ဝင်နေတာဖြစ်ပါတယ်တကယ်လို့တင်ကဒီစကားကိုမယုံကြည်ဘူးဆိုရင်တော့ဒီဗီဒီယိုကိုကြည့်ရှုကြည့်လိုက်ပါဒီတော့မြေကြီးကအသက်ရှူနေတာလားဒါမှမဟုတ်တော့၆ဒါလား ဒါမှမဟုတ်လေဗျဒီဗီဒီယိုဟာနှစ်ပေါင်းများစွာအိပ်ပျော်နေတဲ့ဘလူးကြီးတကောင်ရဲ့ကိုယ်ပေါ်မှာရှိုက်ကူးမိတာလားတကယ်တော့ဒီဖြစ်ရာဟာကနေဒါနိုင်ငံကတစ်တောတစ်ခုထဲမှာရှိုက်ကူးမိတာဖြစ်ပြီးလေပြင်းတိုက်ခတ်မှုကြောင့်အခုလိုမျိုးတစ်ပင်တွေကရှိန်းထိုးနေကြတာဖြစ်ပါတယ် ဒီလိုပုံစံမျိုးမြင်တွေ့ရတဲ့အကြောင်းကတော့အဲ့ဒီမြေပြင်ဟာညွန့်အိုင်ပေါ်မှာတီးရှိတာကြောင့်ဖြစ်ပြီးတပင်တွေရဲ့အမြင့်တွေဟာရွေးရှားနေကြတာပါအဲ့ဒီအမြင့်တွေကလည်းဝတ်တိချပင်လိုမျိုးကြီးမားတဲ့အပင်တွေမဟုတ်ကြပဲတင်းငယ်တဲ့အပင်တွေကိုကုတ်တွေထားတာဖြစ်ပြီးဒီအချက်ကပဲသူတို့ကိုပုံမှုလှုပ်ရှားနေစေတာဖြစ်ပါတယ် ဟုတ်ကဲ့ပါခင်ဗျာကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့အချိန်တစ်တန်းမှာတစ်ချိန်တောင်မြင်တွေ့ဖို့မလွယ်ကူတဲ့အံဩစရာတဘာဝဖြစ်စဉ်တချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါအခုဖြစ်ရတွေထဲမှာဘယ်တစ်ခုကပရိသတ်တို့အံဩစရာအကောင်းဆုံးလဲဆိုတာကိုလည်းကမန့်မှာပါဝင်ဆွေးနွေးပြီးသွားလိုက်ပါအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ